ရွှေကုတ်ကိုမြို့သစ်စီမံကိန်းကဒေသခံပြည်သူတွေကိုအကျိုးပြုပြီးနီးလက်မှန်တဲ့ပြည်ပြင်ပြောင်းလဲရမှာဖြစ်တယ်လို့ကရင်ပြည်နယ်မန်းစနားနဲ့အမှတ်စနစ်ကနေဝင်ရောက်ရှင်းပြမယ်နော်လာရှိကမျက်စိမှကိုပြောပါရယ်။ဩဂုတ်လ15ရက်ကစီရိုနာဟိုတယ်မှာပြုလုပ်တဲ့ပြည်သူ့ရှေ့ဆောင်ပါတီ PPP ရဲ့တတိယအကြိမ်မြောက်ဒင်းစာရှင်းလင်းပွဲမှာရွှေကုတ်ကိုမြို့သစ်စီမံကိန်းအပေါ်မေးမြန်းတာနဲ့ပတ်သက်ပြီးတော့ပြောကြားခဲ့တာဖြစ်ပါတယ်။ရွှေကုတ်ကိုမြို့သစ်စီမံကိန်းဟာထိုင်းမြန်မာနယ်စပ်မြောက်ပြည်မြို့ရဲ့မြောက်ဘက်15ကီလိုမီတာအကွာမှာတည်ရှိတာဖြစ်ပြီးတော့အမေရိကန်ဒေါ်လာ15ဘီလီယံကျော်ရင်းနှီးမြှုပ်နှံဆောင်ရွက်နေတဲ့မြို့သစ်စီမံကိန်းတစ်ခုပါ။မူလစီမံကိန်းကန
နံနဲ့လုပ်ဖို့လိုလို့ရစိတ်ကတခြားလုပ်ဖို့လိုလို့ရဒေတာပုံပြင်ရအတွက်ကောင်းတဲ့ဒေတာခံသူတွေပါဝင်ရမယ်ပြီးစနစ်တခြားသူတွေလမ်းမအောင်လွတ်သွားအောင်လည်းဆိုတာတော့ကျွန်မအမြင်ပေါ့နော်ဒီဟာကိုဒီစီမံကိန်းကိုလုပ်ချင်အားဖြင့်အကျိုးရှိရလို့ဒီလိုရဲ့စီမံကိန်းကိုဖြတ်သွားလိုက်ပါရှိတဲ့ကြရုံလုံးပြည်ဝါလိုက်ဆိုတာမဟုတ်ဘူး။ဒါပေမဲ့အဲ့လာမျိုးပဲကျမတို့ကနီးလမ်းမမှန်နဲ့ဒီလူတွေအတွက်အကျိုးပြုဖို့ဖြစ်သွားဖို့အတွက်ကျမတို့ပြင်လို့ပြည်ပြည်ကြောင်းနေရမှာဖြစ်တယ်။ဒီစီမံကိန်းမှာအောက်ခြေဝန်ထမ်းတွေကအစဒေသခံတွေနှဲပါမှုရှိနေပြီးတော့နိုင်ငံကြားသားတွေကအောက်ခြေဝန်ထမ်းတွေအထိပါလှုပ်ဆောင်တာတွေရှိနေတယ်လို့လည်းသူကပြောပါတယ်။ဇွန်လ15ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုအစိုးရအဖွဲ့ဝန်ကြီးဌာနရဲ့လေးနေတာအစိုးရလှုပ်ဆောင်ချက်များသတင်းစာရှင်းလင်းပွဲမှာတော့ကာစီနိုလောင်းကစားတွေပါဝင်တာရှိမရှိစစ်ဆေးဖို့ခုံရုံးဖွဲ့ထားပေမဲ့ကိုဗစ်ကာလဖြစ်နေတဲ့အတွက်တွားရောက်စစ်ဆေးနိုင်ခြင်းမရှိသေးဘူးလို့မြန်မာနောင်းရဲ့မေးမြန်းမှုကိုပြန်ဖြေထားပါတယ်။ရွှေကုတ်ကိုလောင်းကစားဆိုရလေကျွန်တော်တို့ရှိဆိုရနိုင်ငံတော်ဆိုရတော်လကောင်းကျွန်တော်တို့အဲ့ဒါဒီဝန်ကြီးဌာနတော်လောဘာသူတို့ရှိရမှာဘာအခွန်ကောက်မှာဘာငွေကြေးပါခုနပေးတဲ့ထားကြားလို့ပါငွေကြေးပေးပြီးတော့များခွင့်ပြုထားသလားဒီသိငွေကြေးပါကောက်ခံထားခြင်းလည်းမရှိသလိုကျွန်တော်တို့လည်းမပေးဘူးကျွန်တော်တို့လည်းသူတို့ရှိရလည်းမယူဘူးနော်သူတို့လည်းဒါခွင့်ပြုထားခြင်းမရှိပါဘူးအဲ့တော့ဒီမှာလုပ်တဲ့ကိစ္စကိုလည်းခင်ပြည်နယ်အစိုးရအဖွဲ့ကိုကျွန်တော်တို့ကဒါဥရဏကြီးဆောင်ရက်ပါဒါမြေကိစ္စလည်းမြေလောင်းစားလောင်းစားဥရဏနဲ့မကြည့်တာမလုပ်ပါနဲ့လို့ကျွန်တော်တို့ရဲ့အဲတော့တမရကြီးအဲတော့ဟလာတပင်ပုဂ္ဂိုလ်တို့ကညွန်ကြားထားပါတယ်နော်ဒီစီမံကိန်းရဲ့ပထမဆင့်ဖြစ်တဲ့အစိမ့်အင်အား56လုံးကိုတိဆောက်လူပြီးဖြစ်နေပြီးတော့မြန်မာနိုင်ငံရင်းနှီးမှုကော်မရှင် MIC ကခွင့်ပြုပေးထားတာပါရွှေကုတ်ကမြို့သိစီမံကိန်းကိုတရုတ်ကုမ္ပဏီဖြစ်တဲ့မြန်မာရထိုက် International Holding Group နဲ့ကရင်ပြည်နယ်နယ်ချောင်းဆောင်တပ်ကထူထောင်ထားတဲ့ချစ်လင်းမြိုင်ကုမ္ပဏီတို့ပူးပေါင်းလုပ်ကိုင်နေတဲ့အစိမ့်အင်အားစီမံကိန်းတစ်ခုဖြစ်ပါတယ်လက်ရှိမှာတော့ဒီစီမံကိန်းကိုခਿੱတရန်နာထားတယ်လို့လည်းသိရပါတယ်ကျွန်တော်ချမ်းကြီးပါ